ကျေးဇူးတော်ရှင်ဧကမဟာပန္ဒိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရှိတာဓမ္မယုံကြီးဘော်တွင်9ရက်12လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသင်မင်းတမန်တန်နီတရားတော်မင်းကိုကြောက်เสียမှာရှိပါဘူးမှန်ပါဗျာသင်မင်းထံရောက်အောင်ပို့ရတဲ့အစေတမန်ဖြစ်တဲ့ကိလေသာကိုသာကြောက်အောင်လုပ်ရမယ်မှန်ပါဗျာကိလေသာပြောင်းအောင်လုပ်ရလိမ့်မယ်လို့ဒကာဓမ္မတွေသိချာမှတ်ပါနော်မှန်ပါဗျာတိုင်းတာဖြင့်ယင်းဒီဟောမယ်တရားဒီဒကာဓမ္မတို့ပြည့်တို့ဒီကားလို့ဆိုလို့ရှိရင်ဖြင့်လန်းသွားတယ်ဆိုရင်အန္တရာယ်ကင်းရလားလို့အရင်မေးရတယ်။လန်းသွားမယ်တကယ်သိလန်းသွားမယ်တကယ်ကျဲလန်းသွားမယ်ဥလာဘူးလန်းသွားတော့မယ်ဆိုလို့ရှိရင်ဖြင့်ဘယ်နဲ့တော့ဗျာ။ဒီလိုမျိုးအန္တရာယ်များကင်းပါရဲ့လား။ဟောသေမင်းမေးတာ။မှန်ပါပါဗျာ။သေမင်းနဲ့မေးလိုက်။မှန်ပါ။သေရထဲဤပါနေတာသေမင်းကြောက်နေရ။မှန်ပါပါဗျာ။သေရထဲပါတဲ့အတွက်သေမင်းတော့ပါဗျာ။အဲတရားဓမ္မတွေအများရန်လမ်းသွားတော့မယ်ဆိုလို့ရှိရင်ဖြင့်သေမင်းကြောက်ကြအတန်တရားသိထွက်တယ်ဒီကနေပြီးကလာရှံပြေတို့အမုတ်ဘုတို့သွားတော့မယ်ဆိုလို့ရှိရင်ပဲမရောက်ဘူးတဲ့ပုဂ္ဂိုလ်တွေတော့မှာဘယ်နှလုံးဥရိယာဒီဘယ်လိုများနေသရောသေမင်းမေးပြန်ဘယ်လိုကြောင့်သေမင်းမေးပြန်ပါလိမ့်မလို့လို့မေးတဲ့အခါကျတော့သေစရာခဲကိုယ်ကိုယ်တန်တာဆရာမရဏဆိုတဲ့သေရေကြီးကပါနေဇာမရဏဆိုတော့အုံမှုသိမှုကြီးကခန္ဓာကိုယ်ထဲပါနေတော့သိမင်းနဲ့တွေ့ရင်ဖြတ်ကနေသဘာဝဘဖြစ်နေဂုံဆုံးကြီးရဲ့ဆိုတာကြောက်ပြီးဒီကလာဘယ်ကောသွားစဉ်းစားကန်ထုတ်ရတာသိမင်းစဉ်းစားကန်ထုတ်နေရတယ်ဩတာဖြင့်ဒကာဓမ္မတို့တော်တိတ်ဆန်းလေးတွေကြည့်ပြန်တော့လေဘုန်းကြီးချုပ်ခနဲ့ဆိုရင်လည်းသိမင်းကြောက်ဒီနေရာကြောက်ခနဲ့ဆိုရင်သင်မင်းကြောက်ပါဘူး။ဩကျွတ်တော့ဒကာဓမ္မတွေသည်တဲ့သင်မင်းကိုအမြဲကြောက်ပြီးဒီကရနေရတော့ဘယ်တော့မှဓမ္မစာလို့လည်းမင်ကြာမရှိဘူးအဲ့လိုလည်းပြောစရာမရှိဘူးအဲ့ပြန်လို့ရှိရင်လည်းချွတ်ချွတ်ချွတ်ကြားပြန်လို့ရှိရင်ဖြင့်အဲသခိုးဓမ္မအမြဲတက်လာကြည့်မလားလူတပ်ပြီးပစ္စည်းယူကြည့်မလားဆိုတော့သင်မင်းကြောက်နေရတာပဲ။မှန်ပါဗျာ။တပံနေရာတော့နေခဲ့ရတာအကြောက်လန်ကင်းပြီးနေခဲ့ရတဲ့ခါမြပါပါရလားလို့မေးရင်ဘယ်နဲ့ဖြစ်ကြ။မှန်ပါဗျာ။မပါရကိုလည်းခင်ရင်ရှားရှားပဲဆရာဘုန်းကြီးဖွင့်ဟပြီးပြောရလို့ရှိရင်ပြတိုက်တည်သေးတာပါကြောက်တော့ဆိုတော့ဒီမင်းကြောက်လို့ဗျာ။အပူဝေးတွေကနှိမ့်ဆက်လိုက်မယ်ဆိုလို့ရှိရင်လည်းပြုံးနေသေးကြီးရဲ့။မှန်ပါဗျာ။ဒါကြောင့်ကာကွယ်ရင်ဧကဘူကန်းဆရှိစီနဲ့မျိုးမျိုးဘုံဘုံလို့ပြီးဒီကလာသင်မင်းကားခွင့်နေရတယ်ဗျာမှန်ပါဗျာအဲ့ဒါဒီကားလို့ဆိုလို့ရှိရင်ဖြင်းတဲ့ဒကာဓမ္မတို့ဒီတဲ့ဘာလို့မသိလို့ပါလိမ့်လုံးဆိုလို့ရှိရင်ဘုရားသခင်ကိုရမေကြီးကသင်မင်းကိုမသိတဲ့အတွက်သင်မင်းတမန်လည်းသူတို့ကမသိကြဘူးကွာမှန်ပါဗျာသင်မင်းကဇေယမရဏနော်သင်မင်းတမန်ကကိလေသာလို့မှတ်ပါမှန်ပါဗျာ။ဒါပါဒါသာမောဟကိလေသာကဘာပါလဲ။သင်မင်းတမန်။ငါကြွယ်ရင်ပြီ။ရင်ပြီပါ။ဇာမရဏကတော့သင်မင်းပေါ့ဗျာ။မှန်ပါဗျာ။သူစီရောက်ဖို့တဲ့ကိလေသာကတော့ဘာလဲ။သင်မင်းပါပါဗျာ။အဲ့တော့ဘုန်းကြီးကယနေ့ထူးထူးခြားခြားဟောတဲ့လို့ဒီလိုမယူဘဲနဲ့ဒကာဓမ္မတွေကြောက်တဲ့နီလန်စီကံမှားနေတယ်လို့ပြောလိုက်။ပါဗျာရောက်တဲ့စေကံနေလာမှားနေတယ်လို့ဒကာဓမ္မတွေသတိပြလိုက်ပါလေပါဗျာသင်မင်းစီရောက်ဖို့တဲ့တမန်ကိုကြောက်ပါပါဗျာသင်မင်းမကြောက်ပါနဲ့ပါဗျာဘာရဲတော့သင်မင်းကိုသင်မင်းကြောက်ကြရမရှိဘူးဒီတမန်ကမှရောက်ဖို့မှသင်မင်းကစာဝါပြစ်ပါဗျာဒါကြောင့်ဒကာဓမ္မတို့အရုဏဝဏီတော့မှာဒီတိုင်းလာပါတယ်ဒကာဓမ္မတို့မင်းတို့ကွာတဲ့သင်မင်းတမန်ကိုခြေမုံပြကြပါလို့လာတယ်မှန်ပါဗျာဒကာကျွယ်ပါခြေမုံဟာသင်မင်းတမန်ခြေမုံပါဗျာစဉ်းစားကြပါစဉ်းစားကြပါဒကာဓမ္မတို့သင်မင်းတမန်ခြေမုံကြပါနော်မှန်ပါဗျာသင်မင်းတမန်ခြေမုံလို့ရှိရင်ဖြင့်သင်မင်းစီရောက်အောင်ပို့မယ်တမန်ကိုကျွတ်တော့ခြေမုံပြီးပြက်လိုက်တဲ့အခါကျလို့ရှိရင်ဖြင့်သင်မင်းစီရောက်အောင်ပို့တတ်တဲ့သဘောတွေရုပ်သိမ်းသွားလို့ရှိရင်ဖြင့်ကျွတ်တော့သင်မင်းနိုင်ငံကလွတ်တော့လေမှန်ပါဗျာဒါကြောင့်ဓမ္မတွေတရားထူးထူးဆန်းဆန်းဟောတယ်လို့မြည်ဝဲနဲ့
သင်္မင်းကိုမကြောက်ပါနဲ့လို့ဘုရားကသတိပေးလိုက်တယ်သင်္မင်းတမန်ကိုကြောက်ပါမှန်ပါဗျာဘာကြောက်อ่ะသင်္မင်းတမန်ပါဗျာသင်္မင်းတမန်ကြောက်ကြကြမ်းပါဒကာရမတို့မှန်ပါသင်္မင်းတမန်မိတ်ဆွေလုံနေစေကာလပါလုံးဖြင့်သင်္မင်းစီပို့ပါလိမ့်မယ်မှန်ပါဗျာသင်္မေတ္တမမိတ်ဆွေလုံးနေသေးကာလပတ်လုံးဖြင့်သင်္မေတ္တမပါဗျာသင်္မေတ္တမဆိုတာဘာပါလဲသင်္မေတ္တမပါဗျာအဲ့ဒါမိတ်ဆွေလုံးနေလို့ရှိရင်ဖြင့်ခင်ဗျားတို့အပေါင်းကဖြင့်လွဲကုန်တော့မှန်ပါဗျာအပေါင်းသင်္ကဖြင့်ဘယ်နဲ့တော့လွဲကုန်ပါဗျာကိုယ်မယ်ပေါင်းရဲ့ကြုံတဲ့ကသင်္မေတ္တဆက်ကွမ်းမှလွတ်ကင်းစရာအကြောင်းလုံးဝမမြင်တော့ဘူးလို့ဥပအောင်လို့မှတ်ရတယ်မှန်ပါဗျာဒီနေ့တရားမှာထူးထူးခြားခြားတကယ်ကြောက်မှတ်စမ်းပါမှန်ပါပါဗျာသေမင်းတမန်နဲ့သေမင်းဘယ်ဟာကြောက်အောင်သေမင်းတမန်ပါဗျာသေမင်းတမန်ကြောက်ရမှာတရားဓမ္မတွေကသေမင်းနဲ့စစ်ပြင်ရင်လည်းငါငူချင်းများခြားကြသေးသေမင်းနဲ့စစ်ပြင်ခင်ဗျားတို့ရှုံးပါပေါ့မှန်ပါပါဗျာသေမင်းတမန်သေမင်းစီဖို့တဲ့တမန်ဖြစ်တဲ့ကိလေသာကိုချိန်မုံပြလိုက်လို့ရှိရင်ဖြင့်သင်္မင်းစီရောက်သေးရဲ့မရောက်ပါဘူးဗျာအဲ့ဒါကြောင့်သင်္မင်းတမန်ကိုစစ်ထိုးပါမရောက်ပါဘူးဗျာသင်္မင်းနဲ့စစ်ထိုးဖို့မလိုပါဘူးမရောက်ပါဘူးဗျာသဘောပါကြဘယ်လိုနဲ့စစ်ထိုးအောင်သင်္မင်းတမန်ကိုစစ်ထိုးပါဘူးဗျာအဲဒါဖြင့်အဘိဘုံဆိုတဲ့ယန္တာကသိခိပ္ပယိလေယလဝေယလက်ရယံဖြစ်တဲ့ယန္တာကအာရဝဋ္ဌနိကမထယုံသဒ္ဓဗုဒ္ဓသာသနိဒုနာထမေဇုနာသင်္နာနရကာရဝကုံကရံဒီလိုဟောတာနော်မှန်ပါပါဗျာသင်္မင်းတမန်ဟံကမင်းတို့ဒီကားလို့ရှင်ဖြင့်ခြေမုံကြပါဆိုတော့ဘာနဲ့ခြေမုံကမှာတော့ဆိုတော့အာရဝထာမိမိယုံနာတွေကိုဖြစ်ပြန်မြင်အောင်အထုတ်ပါမှန်ပါပါဗျာမိမိယုံနာတွေကိုဖြစ်ပြန်မြင်အောင်အထုတ်ပြန်စမ်းပါဒကာဓမ္မတို့မှန်ပါပါဗျာနိဂမတာတဲ့အာထုမဲ့ကြံရင်ပြင်းရတဲ့စိတ်ကလေးတွေလာတတ်ပါတယ်ကွာအချိန်ရှိတဲ့သဘောလေးတွေလာတတ်ပါတယ်ကွာအဲ့ဒါတွေလည်းနှင်ထုတ်ပြပါမှန်ပါဗျာနိဂမတာပြင်းခြင်းမှနှင်ထုတ်ကြပြင်းရတဲ့ကောတေဇဆိုတဲ့တရားတွေကိုလည်းနှင်ထုတ်ကြကုန်လောယုံသထဗုဒ္ဓသာသနာဗုဒ္ဓသာသနာဘုရားသခင်ကိုရမကြီးကဖြစ်ပြလို့ရှိရမယ်ဆိုတဲ့အဆုံးမ၌ဖြစ်ပြရှိရမယ်လို့ဆုံးမတာမှန်ပါဗျာသဘောကျမှန်ပါဗျာဒါဖြင့်ဘုန်းကြီးတို့တရားဓမ္မတွေဒီအာထုတ်ခြင်းချင်းကိုနှင်ထုတ်ပြီးဒီကလာအာထုတ်ကြမယ်ဆိုလို့ရှိရင်ဖြင့်သေမင်းဓမ္မသေတယ်နည်းကိုဘုန်းကြီးရှင်းရှင်းလင်းလင်းပြရဲမှန်ပါဗျာသေစေဟာသေမင်းစီသေမင်းနိုင်ကံတို့ရောက်ပါဦးမလားရောက်ပါပါဗျာဒါဖြင့်ဒီနေ့သေမင်းဓမ္မရှင်မုံကြသောဆိုတဲ့တရားကိုပဲရှင်းရှင်းလင်းလင်းဟောလိုက်မယ်မှန်ပါဗျာသေမင်းကြောက်ရမှာလားသေမင်းဓမ္မကြောက်ရမှာလားအခုတရားဓမ္မတွေကကြောက်နေတာကသေရမှာကြောက်တယ်သေရမှာကြောက်တယ်ဆိုပြီးဒီကလာသေမင်းကိုသာကြောက်ပြီးဒီကလာသေမင်းဓမ္မမကြောက်ဘဲနေကြခြင်းဒီကြီးစွာသောမှားရင်ချင်းလို့မှတ်လိုက်စမ်းပါမှန်ပါဗျာသင်္မင်းမကြောက်ဘဲနဲ့သင်္မင်းတမန်သင်္မင်းတမန်ကိုသာကြောက်ရမယ်အကြောက်ဒီသာလင်းမှန်ကန်သောကြောက်ခြင်းလို့ဒကာဓမ္မတွေမှတ်ပါမှန်ပါဗျာသင်္မင်းနဲ့သင်္မင်းတမန်ဘယ်ဟာကြောက်ရအောင်သင်္မင်းတမန်ပါဗျာအဲ့ဒါကြောင့်အဘိဗုံဆိုတဲ့ယန်းကယုံသဒ္ဓဗုဒ္ဓသာသနေဗုဒ္ဓသာသနေမြတ်စွာဘုရားဆုံးမဖြစ်တဲ့ဖြစ်ပျက်ရှုတဲ့သာသနာ၌ဒုနာထမေဇုနောသေနံမေဇုနောသေမိသေနံစစ်တိဖြစ်တဲ့တဏမာနဒိဋ္ဌိကိုဒုနာထချေမှုန်းဖြစ်ပါမှန်ပါဗျာသေမိဓမ္မံဖြစ်တဲ့ကိလေသာတဏမာနဒိဋ္ဌိကိုသာတကားဥလဘုဒ္ဓချေမှုန်းပြရမှန်ပါဗျာအဲ့ဒါချေမှုန်းပြလိုက်လို့ရှိရင်ဖြင့်တဲ့သေမင်းနဲ့တွေ့ပါဦးမလားတွေ့ပါဗျာနောက်ဘုံစံမှချပြပါမယ်ဒကာဓမ္မတို့သင်မဲမကြောက်ပါနဲ့သင်မဲစီပို့ရတဲ့တမန်စေကံကိုသာကြောက်ပါဖြေမုံပါလို့ဖြစ်အဘိသိက္ခိမြတ်စွာဘုရားဤအဘိဗုံဆိုတဲ့ယန်းကသေသေးချာချာဟောနေတယ်နလာကာရဝကုံစရံနလာကာရံကျူပြည့်ဆောက်ထားတဲ့အင်းကြီးကိုကုံစရံဆင်မြန်ကြီးကဒုနာတိဝိယချိုးပြတ်တဲ့ခဲ့သူအတ္တနာမင်းဤသေနံ
သင်မေးစစ်ပြီဆိုတဲ့ကိလေသာကိုဒုနာထချင်းမှုကြပါမှန်ပါပါသင်မင်းစီပို့ရတဲ့စစ်ပြီကိုသာချင်းမှုကြပါလို့ဆိုတာသေးသေးချာချာမှတ်ထားပါမှန်ပါပါဒါဖြင့်ကိလေသာနဲ့ဇေယမရဏဘယ်ဟာကြောက်စရာကောင်းသလိုကိလေသာကြောက်စရာကောင်းပါဗျာရှင်းပြီနော်ရှင်းပါပါကိလေသာကြောက်စရာကောင်းဒီဇေယမရဏကြောက်စရာမကောင်းပါဘူးဆိုတော့ပုံစံလေးချပြလိုက်တော့မှဒါကြည်သာရှင်းမှာပေါ့မှန်ပါပါဟောရကတရားဓမ္မတွေခန္ဓာ၅ပါးပစ္စည်းဥစ္စာယရဏတွေတိုက်တာရွှေငွေကြောက်တံဗမယကားတွေဒါတွေကိုမြင်လိုက်တဲ့အခါကျတော့မြင်လိုက်ပြီမြင်လိုက်တဲ့နေ့တွင်တည်းဟောဒါလေးတွေကငါ့လေးတွေပါလားဆိုတဲ့ဒိဋ္ဌိကလာပြီငါ့လေးတွေငါ့အကိုလုံးလေးတွေရေးကြည့်ပေါင်းသုံးနိုင်တယ်အဲရောက်ပြီးသုံးနိုင်တယ်ဆိုတဲ့ဒိဋ္ဌိကမလာသေးဘူးဒါလေးတော့ကွာမပြောက်စင်းနေဆိုတော့စောစောလန်ကဒိဋ္ဌိပါရံကောင်းမလားဘုရားဟောကိလေသာတွေဒိဋ္ဌိဒိဋ္ဌိပါရံဆိုတော့ကိလေသာတွေမလားဘုရားအဲ့ဒီကိလေသာတွေလာတဲ့တွေ့တဲ့ကာယကံဝစီကံနဲ့ဒီပစ္စည်းသိမ့်လိုက်ဆဲလိုက်ဝစီကံနဲ့ပြောလိုက်ပြုစံမိုးလုံးလုံးထလေလုံးလုံးထလူမြန်သူမြန်ထားပါဆိုတော့ဝစီကံတွေရောမသုံးကြဘူးသုံးပါဘူးကာယကံနဲ့လည်းသူများမသိငါသိမကွာဆိုတော့ကာယကံနဲ့ရောအဲကံတွေရလဲလာတော့တဏှာဥပါဒံကံတွေဒီကံနဲ့ကွာပစ္စည်းတွေကိုမြင်တော့ခင်တယ်ခင်တော့ဆွဲလန်းဆွဲလန်းတော့အထုတ်လို့ကမ္မဘဝဖြစ်လာပြီမှန်ပါပါ1 2 3မြင်တာသာသာခင်တယ်ဆွဲလန်းတယ်အထုတ်တယ်ဆိုတာသင်္မင်းတမန်သုံးခုမှန်ပါပါတဏှာဥပါဒံကံတွေရပါပါလေသင်္မင်းတမန်သူ့ကိုရှင်းမဟုတ်ပါဘူးသူရှင်မောင်းလိုက်တဲ့ခါကြလို့ရှင်ဖြင့်ဇာတိဇရာမရဏဆိုတာလာသေးရဲ့ဒါဖြင့်ဇာတိဇရာမရဏနဲ့ပြိမဲတမန်ဖြစ်တဲ့ကနာဥပါဒံကံကနာဥပါဒံကံနဲ့ပြိမဲဆိုတဲ့ဇာတိဇရာမရဏနဲ့ဒကာစိတ်တို့ဒကာကျွဲတို့ဘယ်သူအကြောင်းဘယ်သူအကျိုးတုံးဆိုတော့ဟောဒီပရိစ္ဆေသမုပ္ပါကြည့်လိုက်ရင်သိပါဘူးပြိမဲတမန်ကသင်မဲဆိုတဲ့ဇာတိဇရာမရဏကသုပါဘုရားဒါဖြင့်ဇာတိအကြောင်းနဲ့ကျိုးပဲအကြောင်းမှာပါလိမ့်မယ်အကြောင်းပါဘုရားမြတ်ပြည့်တဲ့လူနဲ့မြားတာနဲ့ဘယ်ဟာကြောက်စရာကောင်းလဲသုပါဘုရားမြားပြည့်တဲ့လူကြောက်စရာကောင်းလဲသုပါဘုရားမြားတာကဘာမှကြောက်စရာမရှိအသက်မပါဘူးမြားပြည့်တဲ့လူကအသက်ရှိသေးပြည့်နေမယ်ဆိုတော့သူ့ကြောက်စရာကောင်းလဲသုပါဘုရားဘောကြဒီမှာလည်းကနာဥပါဒံကံနေဥသောသေမင်းတမန်ကြောင့်ဒကာဓမ္မတို့မှာဇာတိဇရာမရဏဆိုတဲ့သေမင်းသုံးယောက်သေမင်းလက်တွင်ကိုတခါတည်းဇာတိကထောင်းချတဲ့ပုဂ္ဂိုလ်ဇေယမရဏကရိုက်နေတဲ့ပုဂ္ဂိုလ်ဇေယကရိုက်နေတဲ့ပုဂ္ဂိုလ်မရဏကတတ်တဲ့ပုဂ္ဂိုလ်ဆိုတော့ဒါသေမင်းသုံးယောက်ပေါ့ဗျာအင်းဒီသေမင်းသုံးယောက်ဒီဒကာဓမ္မတို့ဘယ်သူကိုလို့ရောက်လာတာပါလိမ့်မတော်တော့ငဲတဲ့အခါတမန်သုံးယောက်ကိုလို့ရောက်လာတာဘယ်လိုမှတ်ကြမလဲဒါဖြင့်ဒီတမန်၃ယောက်ကိုကျွတ်တို့ကခြေမုံပြလိုက်လို့ရှင်းပြန်ပုံမလေး၃ယောက်မရှိသောကြောင့်ကျွတ်တို့သေယဌာနဆိုတဲ့ဇာတိဇရာမရဏလွတ်ကဲမှုကြီးရဆူတောင်းရသေးရဲ့လားမတောင်းပါဘူးဗျာတခါလေးလွတ်သွားတယ်ဆိုတာဒကာဓမ္မတွေရှင်းလင်းမသွားသေးဘူးလားမတောင်းပါဘူးဗျာဒါဖြင့်တင်းနေ၃သင်္မင်းတမန်မတောင်းပါဘူးနောက်တင်းနေ၃နောက်တင်းနေ၃ကသင်္မင်းတွေအဘွားကြဒါဖြင့်တရားဓမ္မတို့ပထမတင့်နဲ့သုံးနဲ့ဒုတိယတင့်နဲ့သုံးတရားကျွယ်ပဲဟာကိုကျွတ်တော့ချင်းမုံကမပါလေပထမတင့်နဲ့သုံးကိုချင်းမုံရမယ်ဆိုတာကောင်းကောင်းသဘောကျအေးဒါကြောင့်ဘိဗုံဆိုတဲ့ရန်တာကနလာကာရဝကုံကရံဆိုတဲ့အတိုင်းနဲ့ဒုနာထမိစုနောသေနာမေစုနာသေမင်း၃ယောက်သေနံစစ်တီဖြစ်တဲ့တဏှာဥပါဒံကံတို့ကိုဒုနာထခြေမုံးကြပါကွာမှန်ပါဗျာအင်းသူတို့သုံးခုခြေမုံးရမှာဆိုပါလားမှန်ပါဗျာဘာနဲ့ခြေမုံးရမှာတုံးဆိုတော့ယောအိမသမိန်ဓမ္မဝိနည်းယောခြင်းပုဂ္ဂိုလ်သည်အိမသမိန်ဓမ္မဝိနည်းဣညာဘုရားဟောတော်မူတဲ့သုံးမှ၌အပမတောမမေ့ကြသည်ဖြစ်ပါအာငါဖျားဆုံးပါတယ်ဖြစ်ဖြစ်အနိစ္စကိုမမေ့ကြသည်ဖြစ်ပါအာ
ဇာတိသံဃာရာပရိသေဥနေဥသေနာယေဆိုတဲ့သံဃာကြီးကိုဆိုတော့ဒီသင်္မင်းသမ ्या ပေါ့မှန်ပါပါဘုရားသစ္စေကရိတ္တိသင်္မင်းမရှိရာကိုမျက်မှောက်ပြုနိုင်လတာသင်္မင်းတမန္တသတ်လိုက်ခြင်းသင်္မင်းနယ်တော့မရောက်တော့ကြောင်းသင်္မင်းလွတ်ရာကိုသာညာအဖြင့်ရောက်ပါလိမ့်မယ်မှန်ပါပါဘုရားဒါကသေသေးချာမှတ်နော်မှန်ပါပါဘုရားကြွယ်ဒါဖြင့်ယနေ့တရားမှာဩတို့ကသေရမှာသာကြောက်နေတယ်သေးချောင်းဖြစ်တဲ့သင်္မင်းတမမကြောက်လို့တို့ကိုကျွန်းနေရတာကြာလာပါဘောလားဆိုတာအောင်လေရမှန်ပါဗျာသင်္မင်းမကြောက်ခွင်းနဲ့သင်္မင်းကကြောက်ပြီးဒီကလာနေရသေရမှာဆိုတဲ့ဇာတိဇရာမရဏကကြောက်ပြီးဒီကလာဇာတိဇရာမရဏစီအခွန်ဆက်ပေးနေတဲ့ဒနာဥပါဒံပုံညာဝိသင်္ခါရကံအပုံညာဝိသင်္ခါရကံတွေကိုကျွတ်ကြိုးစားနေတဲ့ကာလပတ်လို့ဖြင့်ချောင်းချတဲ့ဓာတိရိုက်နေတဲ့ဇရာသတ်ပစ်တဲ့မရဏလက်တွန်းမှလွတ်ကင်းဖို့ရမရှိပါဘူးသဘောပါကြပါဘူးဒါပြန်သေမင်းတမန်ကဘယ်သူပါလဲသနာပါနာဥပါဒံကံသေမင်းသုံးယောက်ကဘယ်သူပါလဲသာတိဇရာမရဏပြန်ပြောပါတလို့လွင်ကြီးကျယ်လွဲတဲ့မှတ်ပါသေမင်းကသေမင်းတမန်ကဘယ်သူပါလဲသေမင်းကဘယ်သူပါလဲသာတိဇရာမရဏကမှာဇာတိကထောင်ထဲချတာအမေဘုံမောင်နဲ့ထောင်ထဲချလိုက်ဇရာကရိုက်နေလိုက်မရဏကတတ်လိုက်ဆိုတော့အဲ့ဒါသေမင်းကြီးပဲသေမင်းအပေါင်းဖော်က3ယောက်သင်မင်းစီပို့တဲ့အပေါင်းဖော်က300သဘောကျအဲ့ဒါတွေသိပြီးသားတော့မှအားလုံးတကကျွယ်တော့ကသင်မင်းကြောက်ရမလားသင်မင်းထံပို့တတ်တဲ့သင်မင်းအစေခံစေတမန်လေးကြောက်ရမလားသင်မင်းထံပို့တတ်တဲ့တဏှာဥပါဒံကံကြောက်ရမလားသဘောကျလားဘာကြောက်ရမလဲသူ့ဘယ်နဲ့ကြောင့်ကြောက်ရမှာပါလဲဩဒါဖြင့်သင်္မင်းကမရောက်ရအောင်ဖမ်းပို့ရတဲ့ပလိကား3ယောက်နဲ့ဒူတဲ့ဥစ္စာကြောက်အောင်မှာပဲဆိုတဲ့အဓိပ္ပာယ်ဒီဥပအောင်တွေရှင်းသွားပါဘုရားဒါကြောင့်အဲ့ဒီပလိကား3ယောက်နဲ့ဒူတဲ့ကနာဥပါဒံကံကိုဟုတ်လားရှင်းမုံးပြရမယ်ဘုရားကနာဥပါဒံကံကိုရှင်းမုံးပြရမယ်ဘာနဲ့ခြေမောင်းရမှာတုံးလို့မေးတဲ့အခါရောအကျံပုဂ္ဂိုလ်ဒီဣမသမိန်ဓမ္မဝိနည်းဓမ္မဝိနည်းဆိုတဲ့အဆုံးမှန်နိုင်တဲ့ဘုရားအဆုံးမှန်နဲ့ခြေမောင်းရတာမှန်ပါဗျာဘုရားအဆုံးမှန်နဲ့ခြေမောင်းမှရမယ်တကားကျွေရမှန်ပါဗျာဒီပြင်းနေနေတော့မရဘူးဆိုတာသေချာမှတ်ပါမှန်ပါဗျာကဲဒါဖြင့်ရောဣမသမိန်ဓမ္မဝိနည်းအပမတ်တော်ဝိသတိဤယခုပြောခဲ့တဲ့အဆုံးမတွေဖြစ်ပြရှိရမှာအဆုံးမသဗ္ဗေသင်္ကာရအနိစ္စယရာပညာပတ္တိဆိုတဲ့အနိစ္စကိုပညာနဲ့ကြည့်ဆိုတဲ့အဆုံးမကြီးကမရှိဘူးလားရှိပါပါဘုရားအဲ့ဒါဓမ္မဝိညာဉ်အဆုံးမပါပဲတဲ့နော်အပမတ္တောဝိရတိအပမတ္တောမမေ့ရင်ဖဲနဲ့ဝိရတိမင်းတို့ငါဘုရားပြိနေပါစัญญาဆိုတော့မင်းတို့ကြံရိုက်ခဲ့ပြီဖြစ်ပါဇာတိတန္တရံပရိသေဩနာတိဆိုတဲ့သင်္မင်းသုံးယောက်တန်ត្រာကြီးကိုဘာရစွန့်၍ဓမိတ်ကံဤမင်းတို့ဒီကားလို့ဆိုရင်ဖြင့်သူတို့နှုတ်ရှိတဲ့နိုင်ငံကိုသစ္စိကရိတ်တိမျက်မှောက်ပြုနိုင်လိမ့်မယ်တန်ကွာဆိုတော့မသေးရမျက်မှောက်ပြုနိုင်ပါလိမ့်မယ်ပါပါသင်္မင်းတမန်တော်သာတိုက်ရင်မသေးရကိုခင်ဗျားတို့မြင်ရလိမ့်မယ်သင်္မင်းတမန်ကိုတိုက်ရင်မသေးရမြင်ရမယ်ဆိုတာသဘောကျဒိုင်းဒါသေသေးချာချာအကွက်ကြပဲတခါကျွေးရှင်းမှာတော့မနော်ဟောဒီကဒကာရမရိခဏငါဘာအာနာဆန္ဒဘာဓာတ်၁၈ပတ်ဆိုတာသိပြီးသားဒီခဏငါဘာကိုဟောဒီမဲ့ကငါဘာနဲ့ဒဂတိကဖြစ်စီဒဂရယဥလာဘုရုကဖြစ်စီတဘာဘာဖြစ်ပြရှူစမ်းပြနော်တဘာဘာဖြစ်ပြရှူစမ်းပါအနိစ္စလို့ရှူစမ်းပါသဗ္ဗေသင်္ကာရအနိစ္စယရာပညာပတ္တိနဲ့ရှူစမ်းပါနော်ဒီဖြစ်ပြတွေကိုပညာနဲ့ရှုပေးစမ်းရှုလိုက်တော့ဒီကဖြစ်ပြဖြစ်သွားရော
ဒီကရပညာပတ္တိကမဲ့ပြန်မသွားဘူးရှိပါဘူးဒါကြောင့်အေကမဲ့ခေါ်လို့ပြောတာပေါ့ဗျာမှန်ပါဘူးကဲဒီဘက်ကအနိစ္စကိုရှုလိုက်တဲ့အခါဒီဘက်ကဘာဖြစ်သွားလဲမှန်ပါဘူးမဲ့ကဖြစ်သွားတော့ဒီမဲ့ကလည်းလာပါရောတဲ့ခွန်းနေရဒီခန္ဓာငါးပါးသာသမီနဲ့ပြည့်စုံဥစ္စာတွေကိုခင်တယ်ဆွဲလန်းတယ်အားထုတ်တယ်ဆိုတာမဲ့ရောဝင်လာသေးတယ်မှန်ပါဘူးဟာဒီသုံးခုပျောက်သွားပြီဒီသုံးခုပျောက်သွားပြီသာကြောင့်ပြောက်သွားပါလေမလို့ဆိုမက်နဲ့ချိန်မုံလိုက်လို့ရှုတဲ့မက်နဲ့ပါတော့ချိန်မုံလိုက်တော့သင်မင်းနှမ3ယောက်ဘာဖြစ်သွားလဲဩဒါဖြင့်ယောဤမသမိန်ဓမ္မဝိနည်းဤဖြစ်ဖြစ်ရှုရမယ်ရှုရတဲ့ဓမ္မဝိနည်းဟာ၌အပမတ်တော့မမေ့ကြနဲ့နော်ဝိရတိနေကြမမေ့ဘဲနဲ့နေကြကွာမဟာယဇာတိတန်တရာနဲ့ဟောဒီဘက်ကတန်တရာသုံးအကုန်ပြောရမယ်သင်မင်းနေကုန်ပြောရမယ်မှန်ပါဗျာမဟာယဇာတိတန်တရာဇာတိတရာမရဏစေတဲ့သုံးခုဘာဟာယပယ်၍သူတို့မလာနိုင်တော့ဘူးကွာမှန်ပါဗျာဘာကြောင့်မလာတော့ဆိုတော့သင်မင်းစီခန္ဓာ၅ပါးပို့နေတဲ့တဏှာဥပါဒံကံတွေကသေသွားလို့သင်မင်းဒီတရားဓမ္မတို့စားစရာဝါးစရာမရှိတော့သင်မင်းကိုပျောက်ထွက်သွားသာဝနေရရင်သင်မင်းသက်ရှင်နေပါလားမှန်ပါဗျာသာဝနေရရင်သင်မင်းသက်ရှင်နေပါလားသင်မင်းသက်ရှင်နေရစားပြာပို့မယ်လူဝါးပြာပို့မယ်လူမရှိရင်သင်မင်းပြောက်ရတာမှန်ပါဗျာဒါဖြင့်တရားဓမ္မတို့ဝိပဿနာရှုတာဒီဘာလို့တာတော့လို့တရားဓမ္မတွေကလေးလေးနက်နက်မေးလို့ရှိရင်ဖြင့်သင်မင်းတမန်ခြေမုံနေတာမှန်ပါဗျာဝိပဿနာရှုတာဘာလို့နေကြတာပါလဲကြရရတဲ့ဖြင့်ကိုယ်သေးကိုကာခွင်းနေမှန်ပါဗျာကိုသေးရမှာကိုကိုကာခွင်းနေပါဗျာကိုသေးရမှာကိုကိုကာခွင်းနေတဲ့အလုပ်ဟာဩဒါကြောင့်ဘုရားသခင်အာရမထအာထုတ်ပါကွာနိဂမရပြင်းရရနှင်းထုတ်ကြပါကပြင်းရင်သေးရမှာစိုးမှန်ပါဗျာတပည့်ကြမှန်ပါဗျာဒါဖြင့်ဒကာဓမ္မတို့ဝိပဿနာအလုပ်လုပ်ကြကြံပါလို့ဆရာဘုန်းကြီးကတိုက်တွန်းဖို့အရေးကြီးသလားခင်ဗျားတို့သင်မင်းတမန်တွေကိုသင်မင်းစီပို့ရတဲ့ဓမ္မစေခံတွေကိုခမည်းတော်ကိုယ်တိုင်သတ်ဖို့အရေးကြီးသလားဘုန်းကြီးတိုက်တွန်းမှုစောင့်နေဖို့အရေးကြီးသလားဆိုတာသေးသေးချာချာခွဲကြသံပါပေါ်ပြီဥလာဘူးရပေါ်ပြီပေါ်ပြီဘုန်းကြီးကတိုက်တွန်းရှာတယ်ဒါကြောင့်ကျက်တယ်လေဆရာသမားကောင်းကတိုက်တွန်းတော့မလုပ်ရင်မဖြစ်ဘူးလုပ်ရအောင်ပဲလို့ဒီသုံးကိုသုံးလို့ရှိရင်ဗျအတော်ညာတုံးတယ်မှန်ပါပါဘုရားကိုယ်တည်မင်းတမန်နေရှိနေလို့ကိုယ်ခန္ဓာကိုယ်ကြီးကိုပဲနဲ့ဟောဒီမရှိဘဲနေလို့ရှိရင်ကိုယ်ခန္ဓာ၅ပါးကြီးကိုတည်မင်းတမန်ကဇာတိကရာမရဏစီပို့မယ်ဘုရားတဏှာဥပါဒံကံတွေကပို့ပဲဘုရားပို့လိုက်လို့ရှိရင်တည်မင်းမဇ္ဇထဲမှာကျလို့စာဘဝါဘဖြစ်နေပဲဆုံးရှုံးခြင်းမရောက်ပဲရောက်ပါဘုရားဒါဖြင့်ဝိပဿနာဒီကနေရှုလိုက်တော့ကိုယ်တဲ့ပရိစ္ဆသမုပ္ပါဆိုတဲ့အနာဂတ်အကြောင်းသုံးခုပြတ်သွားတော့အနာဂတ်အကျိုးသုံးခုလာသေးရဲ့မှန်ပါဗျာဘယ်နဲ့ကြောင့်မလာပါလဲမတော်မေးတဲ့အခါတမန်3ယောက်သတ်ပြစ်လို့ပို့ရတဲ့တမန်3ယောက်သတ်ပလိုက်တဲ့တွေ့တဲ့ဒကာဓမ္မတို့သင်မင်း3ယောက်ဒီကနတ်ပြီးပေးရှာတယ်မှန်ပါဗျာသင်မင်း3ယောက်ဝယ်လို့သေးပါလိမ့်မှန်ပါဗျာရင်တော့ခန္ဓာလေးယူဆောင်ပြီးသင်မင်းစီပို့နေတာပါမှန်ပါဗျာဘယ်လူခန္ဓာလေးဖြစ်လဲသင်မင်းစီပို့နတ်ခန္ဓာဖြစ်လဲသင်မင်းစီပို့တမန်3ယောက်ကမှန်ပါဗျာသဘောကျဒါဖြင့်ဒီတမန်3ယောက်ကိုကျွတ်တို့ကမဲ့နဲ့ခြေမုံပြလိုက်တော့မဲ့လိုက်ရင်လည်းသူတို့သုံးခုဖြစ်သေးရဲ့မဖြစ်ပါဘူးဗျာမဖြစ်တော့သူတို့ခြေမုံပြလိုက်တဲ့အတွက်တင်မင်း3ယောက်ကိုကျွတ်တို့သင်မင်း3ယောက်စီပို့ရတဲ့တရားကိုကျွတ်တို့ကခြေမုံပြီးတပ်ဖြတ်ပြလိုက်တဲ့အတွက်ဒါကလေသင်မင်းစီကျွတ်လို့ရောက်ဖို့လိုသေးလားလိုပါဘူးဗျာတမန်ရင်သွားကြလိုက်တမန်ပါဗျာဒါကြောင့်တန်ရောက်တဲ့ဒါဆရာကသင်မင်းတမန်ဆိုတာတရားမဟုတ်ပါဘူးကိလေသာကိုဆိုပါတယ်ဆိုတာသဘောကျတမန်ပါဗျာဒါရင်ဘုန်းကြီးတရားဓမ္မတို့သင်မင်းတမန်နဲ့သင်မင်းဘယ်ဟာကြောက်ပါမလဲသင်မင်းပါဗျာဒါဖြင့်သေးမင်းကိုခြေမုံကိုလိုသလားသေးမင်းဓမ္မကိုခြေမုံပြဖို့လိုသလားသေးမင်းဓမ္မခြေမုံနဲ့ဤကတော့မိမိခန္ဓာမိမိပစ္စည်းမိမိသားများရေမျိုးမျိုးဘုံဘုံတွေကိုအနိစ္စတရားတွေကိုပညာနဲ့ကြည့်ဖို့ရည်ကြည့်ပါတယ်အနိစ္စတရားတွေဖြစ်လို့
အနိစ္စတရားတွေဖြစ်တဲ့အတွက်ပညာနဲ့ကြည့်သမ်းပါပညာနဲ့ကြည့်ရတရားတွေကအနိစ္စပညာကမက္ခာရှင်မုန်းလို့ကျင်မွသွားတာကသေမင်းဓမ္မသဘောကြလုံးဝမစားလို့ငတ်သေးတာကဇာတိဒရာမရဏမျက်မှန်ကျတော့ခန္ဓာရှိရင်ဇာတိကလည်းအဲစားမှာပဲဒရာကလည်းစားမှာပဲမရဏကလည်းစားမှာပဲကဲစားရသေးလားငတ်သေးကြလားကိုယ်ပဲသတ်ပလိုက်ဘုရုသတ်ပလိုက်ကိုယ်ပဲဘုရားလူကဘယ်လိုပါလိမ့်များသေမင်းဓမ္မဟာကြည်စားတဏှာဥပါဒံကံသဘောကြသင်္မင်းစီပို့တဲ့တရားဘယ်လိုပါလိမ့်အဲပို့တဲ့တရားကိုကျွတ်တော့မိမိခန္ဓာကိုဖြစ်ပြီးပြက်တယ်လို့ရှုလိုက်တော့ရှုတဲ့ညာလေးဝန်းနဲ့မဲ့ရောက်မဲ့ရောက်လာတော့သင်္မင်းဓမ္မ3ရောက်ဖြစ်တဲ့ပရိစ္ဆေသမုပ္ပါအကြောင်း3ခုတခါသက်ဘာဖြစ်သွားသေသွားတယ်ဆိုရပို့မယ်လို့မရှိတော့ဟိုကဇာမရဏဇာတိဇရာမရဏတွေကဒီကပို့မှရှားရဝါရမယ်သင်္မင်းတွေကိုဗျာပို့မယ်လို့မရှိတော့သူတို့ငတ်သေးသွားပြီသင်္မင်းနဲ့သင်္မင်းတွေကပျောက်ပြက်သွားပြီမဆိုးနိုင်ဘူးလားဒါဖြင့်ဒီဘက်ကမသေးရမှန်ပြိဋိဗံဖြစ်ရအရင်တော့ကတော့သေတဲ့နေရာဖြစ်တယ်တဲ့30ဘုံကြီးဖြစ်အခုတော့မသေးရမှန်ပြိဋိဗံဖြစ်သွားတယ်ဆိုတော့ဥပအောင်ဆိုကျေနပ်ပါလားကျေနပ်ပါပါဘုရားဒါဖြင့်ဒကာဓမ္မတို့ယနေ့တရားမှာသင်္မင်းနဲ့သင်္မင်းဓမ္မမှာဒကာကျွဲဝိပဿနာလှုပ်လှုပ်တာဘာကတ်တဲ့လှုပ်ပါလိမ့်ညာသင်္မင်းဓမ္မဘုရားသင်္မင်းဖုဒ္ဓံပါလားဒကာဓမ္မသင်္မင်းဓမ္မပတ်တဲ့လှုပ်ဘုရားအဲမသိသေးတဲ့ပုဂ္ဂိုလ်ကတော့ဖြင့်သင်မင်းနဲ့ဆစ်ထိုးကျင်တယ်လို့ပဲဖွဲ့နှဲ့ပြီးဒီကလာငိုကျင်နေငိုလိမ့်မယ်မှန်ပါပါဘုရားသင်မင်းနဲ့ဆစ်ထိုးရတာမဟုတ်ဘူးသင်မင်းသမန်နဲ့ဆစ်ထိုးပြီးအနိုင်ယူပါမှသင်မင်းနိုင်ငံကလွန်မြောက်ပါမှန်ပါပါဘုရားကောင်းကောင်းပေါ်ကြပေါ်ပါပါဘုရားဒါဖြင့်ဘုန်းကြီးတရားဓမ္မတွေဒီကားလို့ဆိုလို့ရှိရင်ဘုရားကနာအလုံးမလုပ်လို့ရှိရင်သင်မင်းသမန်ရှင်မုန်းနဲ့အလုပ်လို့ဆိုလို့ဖြစ်ပါရဲ့လားမဖြစ်ပါဘူးဘုရားဝိပဿနာလုံးမဟုတ်ဘဲနဲ့မဟုတ်မသေးမြဲနေတဲ့နိဗ္ဗာန်ကြီးရောက်ပါလို့ဤနင်းသူ့တော်တောင်းနေတယ်ရောက်နိုင်ပါ့မလားမရောက်နိုင်ပါဘူးခင်ဗျာဘယ်နည်းနဲ့မှမရောက်နိုင်ဘူးဆိုတော့ပေါ်လာကြပေါ်လာပါဘူးဒါဖြင့်ဒကာဓမ္မတို့အဘိဓမ္မဆိုတဲ့သိက္ခာမြတ်စွာဘုရားဤတပည့်ယမပြေမှာသွားပြီးဟောတယ်အဘိဓမ္မဆိုတဲ့ယံကအာရဝတ္ထပြင်းဤအားထုတ်ကြပါဖြစ်ပြအားထုတ်ကြပါဘုရားနိဂမတာပြင်းကြီးကျမ်းမှာပြင်းကြီးမနေလိုက်ပါနဲ့ပြင်းကြီးတဲ့ဒေါသနှုဖြစ်တဲ့ကောတိစ္စအစရှိတို့သင်ထုတ်လိုက်ကြပါဘုရားယုံစထဗုဒ္ဓသာသနေဖယောခင်ကိုရမြအဆုံးမ၌ဒုနာထမေဇုနောသေနံမေဇုနောသေမင်းသေနံသစ္တိဖြစ်တဲ့ဝါပို့ဆောင်တတ်တဲ့သေမင်းတမန်ဖြစ်တဲ့ဇနာဥပါဒံကံတို့ကိုဒုနာထမဲ့နဲ့ခြေမှုပြပြသဘောကျဘာနဲ့ခြေမှုပြရတော့မဲ့ပေါ်လို့ရှိရင်လာသေးရလားစဉ်းစားကြည့်ပါတဲ့ဇနာချုပ်တော့ဥပါဒံချုပ်ဥပါဒံချုပ်တော့ကံချုပ်ကံချုပ်တော့ဇာတိဇရာမရဏရောမရှင်းသေးဘူးလားရှင်းပါပါအဲ့ဓာကြီးခင်ဗျားတို့အားထုတ်လို့ပြင်းရတာတွေကိုဖြုတ်ပစ်တဲ့အတွက်မြတ်စွာဘုရားကြီးအဆုံးအမအတိုင်းလိုက်နာတဲ့အတွက်သေမင်းဓမ္မတွေခြေမှုန့်တဲ့အတွက်သေမင်းနဲ့မတွေ့ရပါဘူးသေမင်းဓမ္မတွေခြေမှုန့်တဲ့အတွက်ဘုရားခင်ဗျားတို့ကကမီးလေးသေသောမှာသားလေးသေသောမှာစွရင်တဲ့အတွက်တဲ့အင်းဆရာဝန်ကြီးအားကိုးကြဆရာဗမာဆရာအားကိုးကြဓာတ်ရဲ့ဘိန်းတော်တွေအားကိုးကြမိမိသေးမှကြောက်ကြနေတယ်ဒါတွေတော့အာကုရမှန်ပါပါဘုရားဟာဒါတွေကဥပဒ္ဓမ္မကအချောက်ပန်တာဖြစ်တာနော်တကယ်ပို့တာကသေမင်းစီပို့တာကတဏှာဥပါဒံတွေကပို့နေတာတဏှာဥပါဒံကံတွေကပို့နေတာမှန်ပါပါဘုရားတပည့်ကဘယ်လိုပို့ပါလဲမှန်ပါပါဘုရားတဏှာဥပါဒံကံတွေကပို့တော့တဏှာဥပါဒံကံတွေကိုကျွတ်တို့က
မဲ့နဲ့ရှင်မုန်းပြလိုက်တဲ့ခါကြတော့ရှင်ဖြင့်ဥလာဘူးရေကိုယ်မယ်လူရှိသေးရဲ့မရှိပါဘူးခင်ဗျာကိုယ်မယ်လူမရှိတော့ကျတော့ခန္ဓာကြီးကမရောက်ရဘူးမရောက်ပါဘူးခင်ဗျာဇာတိကရမရဏဆိုတဲ့ပေမဲ့၃ယောက်ရှိရောက်သေးရဲ့မရောက်ပါဘူးခင်ဗျာအဲ့တော့ဒါတွေကိုသာသမီများခင်လို့ရှိပေမဲ့ဆိုလို့ရှိရင်ဒီ၃ယောက်တတ်ဟိမိမိကိုမိမိသနာရင်ရောဒီ၃ယောက်တတ်ဆိုတော့ဒီမဲ့အလုပ်လုပ်ပါမရမှန်ပါဘူးဒီမဲ့လုံးမလုပ်လို့ရှိရင်မရပါဘူး။ဒါနဲ့နဲ့မှမရဘူးဆိုတာသဘောပါကြ။မှန်ပါဘူး။ဒါဖြင့်တဲ့သာသမိခင်ဝိပဿနာလုပ်ခိုင်းပါ။မှန်ပါဘူး။သာသမိများသိမဲစီမှာအချင်းကြရဲ့ဝိပဿနာမှန်ပါဘူး။မိမိခန္ဓာကိုယ်ကြီးသိရမှကြောက်လို့ရှိရင်ဝိပဿနာမှန်ပါဘူး။ဒုရဝေရှင်ဉာဏ်ညာတကားတို့ကိုသိမှပြုမှဆွေးင်ခဲ့လို့ရှိရင်ဝိပဿနာမှန်ပါဘူး။ဝိပဿနာလုပ်ခိုင်းတိုက်တွန်းရမယ်သဘောပါလားဒီပြင်းကြီးကဖြင့်ကာကွယ်ရင်းဤအကြီးစားမရှိတော့ဘူးလို့ဆုံးခဲ့ပြချပါသဘောပါလားဒါကနေဥရဘူးတို့ခန္ဓာကိုယ်ကြီးဆောင်ပါခြင်းစိတ်ဆောင်ပါခြင်းမင်းဆောင်ပါပါတယ်ဆိုကိုယ်ကြီးဆောင်ပါခြင်းဖြင့်လေအဲဥပဒနာတရားအထုတ်ခိုင်းမှန်ပါပါစိတ်ဆောင်ပါခြင်းဖြင့်လေစိတ်နဲ့ဆောင်ပါခြင်းငါပြောတယ်ဆိုတဲ့စိတ်နဲ့ပဲသွားရေးတရားထုတ်ကြည့်တရားနာကြည့်ဟိဒါပဲတိုက်တွန်းမှသာလဲသူ့သေးလို့ကိုကိုသည်မြစ်တာကိုရလဲရောက်တရားတွေသနာရောရောက်ပါပါဒါဖြင့်တရားဓမ္မတို့နံစစ်တည်ဖြစ်တဲ့တဏှာဥပါဒံကံတို့ကိုဒုနာထဟောဒီမဲ့နဲ့ခြေမုံးလိုက်ကြပေါ်ပြီဗျပေါ်သေးဘူးလားပေါ်ပါဘူးသင်္မင်းသုံးယောက်ရှိပို့တတ်တဲ့သနာဥပါဒံကံတို့ကိုဒုနာထဖြစ်ပြည့်ရှိတဲ့မဲ့နဲ့ခြေမုံးပလိုက်ဘယ်လိုခြေရမှာတော့ဆိုတော့ကလေးတွေကကြားတဲ့ခြူပင်ကိုအိမ်လောက်ထားတာကိုဆင်မြောင်းကြီးနှင်းလိုက်လို့ရှင်ဖြင့်တခါကျော်ခံနိုင်မလားအဲ့ဒီလိုပဲတဲ့မဲ့နဲ့သာမင်းတို့နှင်းလိုက်လို့ရှင်သနာဥပါဒံတွေကပျောက်ထွက်သွားတာဘာနဲ့နင်းရမှာတော့ဆိုတော့ယောဣမသမိန်ဓမ္မဝိနည်းယောကျင်ပုဂ္ဂိုလ်သည်ဣမသမိန်ဓမ္မဝိနည်းဤဥပဒနာရှိရမယ်ဆိုတဲ့ဓမ္မအဆုံးမ၌အပမတောမမေ့ဘဲနဲ့နေကြသည်ဝိသတိဖြစ်ရဗဟာယဇာတိသံဃာရံပေမဲဆိုတဲ့ဇာတိသရမရဏသံဃာရှိကိုဗဟာယစွန့်ရကရိတ္တိသစ္စိကရိတ္တိမသေးရာကိုမင်းတို့ညာနဲ့မျက်မှောက်ပြုနိုင်လားတာသဘောကြဗျာဗျာမသေးခြင်းကြရင်သေမဲတမန်ချိန်မှုညာမသေးခြင်းကြရင်ညမလို့ရှင်မင်းသိင်းတရားရှိတယ်သိင်းတရားထားပြီးသေမင်းကသေမဲစီပို့တယ်တရားမင်းသိင်းတရားမင်းအိမ်ထားပြခဲလိုက်ခဲကွာသေမင်းစီပို့လိုက်တာမင်းသားတွေသမီးတွေမင်းအပြုံယုံအပြိုင်ရိုင်းတွေရှိတယ်ဘေးအိုင်ဘီကွန်းတွေအကုန်ရှိတယ်။ဟိုအဲ့ဒီရာကပဲသင်မင်းနမန်ကတဏှာဥပါဒံကံကခေါ်သွားတာ။သင်မင်းစီပို့လိုက်တာပဲ။မင်းဟာဒီမင်းကအကိုရတယ်မလဲခင်တာတွေကဘာမှမင်းနဲ့မဆိုင်ဘူး။မင်းသင်မင်းတမမမချေမုန်းမဲ့ကိုတို့ချေမုန်းလို့ရှင်တို့ကမခေါ်ဘူး။အခုတော့တို့မချေမုန်းတဲ့အတွက်တို့ကမင်းခေါ်ရလိမ့်မယ်ဆိုခေါ်ပြီးဇာတိကရမရဏစီပို့လိုက်ကြပဲတကားသေဘာသာများတားနိုင်ရှင်းနိုင်ကြသေးဆရာဝန်တွေဟို MBBS စစ်တေမျိုးမျိုးဘုံဘုံဆရာဝန်ကြီးတွေရှိကြပါတယ်နော်အဲဒီကိုဂုံသူပွဲလူတွေနောက်ဆက်တွဲကိုပဲစာလုံးတွေရှိကြီးနဲ့ MBBS စစ်တေမကတဲ့ဒါတွေရှားတွေကနေပြီးကြလာလဲသေမင်းတမန်၃ယောက်ကဇနာဥပါဒံကံတို့ကအဲသေမင်းရှိရပို့လိုက်အဲ့တော့ခင်ဗျားပဲနဲ့ပြောတော့ဆိုကံကုံတော့လေကျွတ်တော့လည်းမတတ်နိုင်ဘူးဆိုတော့ကံကပို့ချတယ်မှန်ပါဗျာရင်းနေလားရင်းပါဗျာဒါဖြင့်ဒကာဓမ္မတို့သေမင်းဓမ္မနဲ့သေမင်းနဲ့ဘယ်ဟာရှင်မုန်းမှကျွတ်တော့ဒီခྱི་ပေါက်ပါမလဲဆိုတော့ယနေ့တရားတွေ့ပါမှန်ပါဗျာဘယ်လိုပြောနေရသေမင်းဓမ္မရှင်မုန်းမှသာလင်းနဲ့ဘုန်းကြီးတရားဓမ္မတွေလွေရခྱི་အပြည့်တိုင်မသေးရခྱི་အပြည့်တိုင်ရောက်ပါတယ်မှန်ပါဗျာနမောရောက်နိုင်ပါအဲ့ဒါကြောင့်သူများပြောတာမယုံနဲ့ဘုရားဟောတာနဲ့ဆရာသမားပြောတာယုံကြမှန်ပါဗျာအရကတော့ပြန်ပိုက်ဆံလေးငွေလေးပါလေးသုဒ္ဓံတော့ဩနာဇာဆိုတာရေးကြည့်တယ်မှန်ပါဗျာအရပြောတာဗျာမှန်ပါဗျာအရပြောတာဘယ်လိုများပြောလို့ရှိပါလိမ့်မှန်ပါဗျာ
။ဟိုနာကရေးကြည့်တယ်လားပြောတယ်။သင်မင်းကိုသင်မင်းကမှနေတော့မျက်စောင်းထိုးလို့မပြောဘူး။ပို့မှာကသူတို့ကပို့မှာ။ဦးနာသာကတော့ဟိုရမတနာသေးသွားလို့ဦးစားကျန်းနေတယ်။နာရမတနဲ့နာလာသူဖြစ်သွားလို့ရှိတာလေးတော့မကုန်လိုက်ခင်သေသွားရတယ်။ဒီပါဘူးရိပ်ပြီလား။ရိပ်ပါဘူး။အဲဦးရတော်မအိုနေတာနဲ့ဦးထားတဲ့ရံငွေလေးမကုန်မဲနဲ့သေသွားရပင်စင်သားတွေကြည့်ပါလားသက်မရှိဘဲနဲ့ပင်စင်နဲ့မရှိဘဲနဲ့သေသွားတာမသေဘူးလားသေပါပါဘုရားဦးနာသာဦးအောင်ဆိုင်ရလားအဲဦးနာသာကိုတားနိုင်ရလားအဲတားသင်မင်းတမန်ခြေမောက်ရင်တော့ဖြင့်တားနိုင်ပါလားကဲတရားဓမ္မအိမ်မှာအခုလောက်ကင်ရောင်းဝယ်နေကြတဲ့ပစ္စည်းတွေဟာအင်းဒါရင်းတဲ့ထက်ကွာကြကတော့ဥနာဇာလေးထောင်းပြီ။ဥနာဇာထောင်းဆိုတော့ဒီခန္ဓာကြီးတို့ပြောတာပေါ့ဗျာ။တရားကျော်ဘုရုတို့ပါလိုက်။ခန္ဓာကြီးတို့ပြောတော့ခန္ဓာကြီးကမင်းပစ္စည်းကောငါမဆောင်ဘူးဆိုပြီးအတင်းအုံချတယ်။နာဇာလို့ထားတယ်မင်းနာဇာလည်းမကုန်ငယ်ငါနာလည်းမကွဆိုပြီးသေဘောဝင်ပြတယ်။ကဲခင်ဗျားတို့ထားယူနှစ်သေး။ဒါဖြင့်ဒီဘယ်လိုရောက်သေးရပါလိမ့်မလို့လို့မေးထုတ်တဲ့အခါကျဦးနာသာကမကယ်နိုင်ဘူးဘယ်လိုဆုံးဖြတ်ချက်ချလဲမတကယ်ကျေတော့ကလူကြီးတွေလောက်ကြီးသမီးတွေကတုံကမမတွေများတုံမင်းတို့ကြည့်လောက်ကြတော့ရှေ့ရေးရှိသေးတယ်ဘာအောင်ရှေ့ရေးဆိုတာဦးနာသာရေးရှိသေးတယ်ဘာလဲဦးနာသာရေးရှိပါဘူးအဲဟောငိုခင်ပြေးသွားမှလည်းသူမသိဘူးသိပါပါဘုရားအနာကြီးရဲ့အနာနာရရှိဖြစ်ပြီမနေပဲနဲ့နာရတို့နဲ့ပြေးသွားမှလည်းသူမသိဘူးအလကားကလူကြီးလို့ပြေးကြကြည့်လို့ကြကြည့်လို့ကြအမှားလေးလူကြီးပြည်ညာသုံးနေသေးမသုံးကြဘူးလားတကယ်ကလေးကသုံးချုံကြည့်လာလို့ရှင်မင်းတို့ခက်ပါသေးတယ်ကွာရှိရမသိပါရင်ရှိရဆိုတာဦးနာသာပြောတာခန္ဓာကိုယ်ကြီးကအိုအောင်ဖြည့်ဖြည့်အိုပြေးကြကလားသုတ်တံပြေးလိုက်မယ်လို့ခဏခဏပြောတယ်။ဆက်ရှင်းနာပြီကလားဆင်းနဲ့မတားနဲ့တော့ကျုပ်သွားတော့မယ်ဆိုတာရော။ကဲပြောတဲ့ခါကျတော့သင်မင်းစီထိုးမရဘူးလား။အဲဘယ်သူကထိုးအပ်လိုက်ပါလိမ့်မလို့မဲတဲ့ခါကျတော့ဦးနာဇာကထိုးအပ်လိုက်တာတဏှာဥပါဒံကံကထိုးအပ်လိုက်တာ။ဟောခဲလေခင်ဗျာသိကြပါပဲဦးနာဇာထားတာဒီကိုကျိုးနဲ့ကိုမီကိုကိုမကုန်ဘူး။အဲဒီမှာတခါလဲဆိုင်ရာတွေကအမွေခွဲမြတ်ယူလိုက်ကြသေးတယ်တို့ဥနာဇေဥနာဇာဖြစ်အောင်ဆိုပြီးဒီလိုတော့မပြေကြဘူးလားရိမ့်မိဗလားအမလေးတကဓမ္မတွေဟာဖြစ်မှတ်ပြရလေသေမင်းဓမ္မနာမသဘဲနဲ့သေမင်းဓမ္မကိုသောမသဘဲနဲ့ဥနာဇာကိုသာရည်ရည်ထားနေကြတော့မတားနိုင်တာကိုရည်ရည်ထားပြီးတာကိုတားနိုင်တာကိုမလုပ်ခဲနေတာအားရကောင်းလိုက်တဲ့ဖြစ်ခြင်းမပြောပါနဲ့တော့သဘောပါကြအဲ့ကြည်ကြီးကဘုရားကမပါသေးဘူးရှင်နဲ့မပါခဲ့ပါဘူးမပါသေးဘူးဘုရားပါလားဒီမြတ်ရန်သေးတော်တဲ့ပုဂ္ဂိုလ်များအခါသစ်လိုက်ပြီးမသာမေးစမ်းမအောင်ဦးစားကုံသွားလို့သေးတာလားမဟုတ်ဘူးနာစားကုံသွားလို့သေးတာလားမဟုတ်ပါဘူးဆိုင်ကြီးတွေထောင်ရဲ့ပဲသူမသာသူမသာဆောင်ပြည်ပါသေးရင်အဲ့ဒါဦးနာစားတွေကမကာကွယ်နိုင်ဘူးကာကွယ်နိုင်တဲ့သင်မဲမှန်ဖြစ်တဲ့တဏှာဥပါဒံကံတွေကိုမဲ့နဲ့ဖြေမုန်းပြလိုက်လို့ရှင်သူတို့ပို့နိုင်ရဲ့လားမပို့နိုင်တော့ဓမ္မဥနာဇာရံမုံငွေစစ်ဘူးသဘောကျလားဘာပါလဲဥနာဇာရံမုံငွေကဘာပါလဲတဏှာဥပါဒံကိုဖြေမုန်းတဲ့အလုပ်ဒီဥနာဇာရံမုံငွေစစ်ဥနာဇာပြေတော့ဖြောအသေးမရှိတဲ့တွေတဲ့အိုးအနာအသေးလွတ်တဲ့ရံမုံငွေစစ်ရှင်းမလားရှင်းပါဗျာဒါကြောင့်ခင်ဗျားတို့ရံမုံငွေကိုမစုတတ်သေးပါဘူးဟုတ်အင်းရှိရတဲ့လိန်နာဟုတ်မှနေအင်းရှိရကုံကြီးကသူလိန်နာခင်ဗျားတို့ကမတင်သူကကုံကူးတယ်ခင်ဗျားတို့အဲ့တောင်ခံမှမယ်ခင်ဗျားတို့အိမ်တောင်ခံမှမယ်မိတောင်ခံမှမယ်နဲ့အင်းရှိရကုံကြီးကသူကခင်ဗျားတို့ကိုတကယ်ဥရာတကယ်တကယ်နာရတကယ်သေးတာကိုတတ်နိုင်သလားသူကုံကူးတာလားအဲ့ဒါပြုတော့ဒါရှိသားပဲဆိုသူပုံမှုတာဒါရှိသားပဲဆိုဒီကမိုက်ပဲရှာသေးတော့နိုင်ပြီမလားသူပါဝင်ကြီးတဲ့ခုမှရင်းပြီးတော့တယ်သင်္ကေတော့ဖြင့်ဩနာဇာယမုံငွေဆိုပြီးကလာဘာမှာပတ်ဖို့နေပဲတွင်တွင်ဟုတ်လားအဲရှင်းနေပဲထားထားထားနိုင်ကြပါတယ်မြင်းမျိုးဖုံမှုထားနိုင်မြင်းမျိုးရှိပါတယ်
အဲ့ဒါဝန္ဒာကြရမအဲ့ဒါတွေကုံသွားလို့ဘာမှတော့မထုတ်လျောက်ဒီကသေစောနေတယ်မှန်ပါဗျာဘယ်နဲ့ပြင်းနေတော့ပြင်းတော့ဘယ်နဲ့တော့ရမုံငွေတွေကတက်နေလားတက်နေပါဗျာဒါဖြင့်ရမုံငွေဖြစ်ယနေ့သိပြီလားသိပါပါဘယ်ကတည်းကပါပါလိမ့်တနာဥပါဒံခြေမုံနဲ့အလုတ်ဒီဩနာကြရမုံငွေစစ်မှန်ပါဗျာဩနာကြရမုံငွေစစ်ရဘယ်လိုပါလိမ့်တနာဥပါဒံခြေမုံနဲ့အလုတ်အမလေးကဥမအင်ရှိရဖြစ်ပြီတော့ဖြစ်ပြီဗလားဟိုကုန်ကူးတဲ့အင်ရှိရကခမားတို့ကျေးဇူးအလိုရှိလို့လားသူအမြလို့ကျင်လို့လားအဲ့ဒါကြတာခမားတို့ဆရာကြီးကျုပ်ရင်ကိုပေါင်းစားမှာကျုပ်တဲ့သွေးဆံပြီးကလက်ခံစားပါဦးအမလေးတောင်းတော့ပါမှာများတခါကျဟိုမှာလူများပြီးငွေကုန်းနေပြီးလောက်ခံနိုင်မှုဆိုရင်မလောက်ပါနဲ့လေဒီနှစ်ကလေးမှီပြသည်အစရှိနေတဲ့ခမားတို့ကကုန်ကူးတဲ့ဒီကြတာခန္ဓာထိုးအပ်မှန်ပါဗျာ။တပည့်ကြ။တကယ်လွတ်မြောက်ဝင်နေရကြတော့မလုံးဖြစ်။မှန်ပါဗျာ။ဘာပဲနဲ့ဖြစ်နေတာပါလေဒီကကျော်ကြီးတို့။မသိပဲနဲ့လမ်းလို့ရနေတယ်။ကဲဒါဖြင့်ယနေ့ကစပြီးဥနာကလွတ်ရေးကျွတ်ရေးရမငွေစက်ကိုလွတ်ရှိပါမှုကမဲ့နဲ့တဏှာဥပါဒါကံချေမှုန်း။မှန်ပါဗျာ။ဒါကြက်ဘာလို့ရအောင်မင်းရဲ့တဏှာဥပါဒံကံတွေချိန်မုန်းလိုက်ကြကိုသင်မင်းတမန်တွေကမသေးဘူးလားသေပါဗျာဒါပေမဲ့လူသေးတော့ရောက်ကြရုပ်တို့ကိုပို့မဲ့လူသေးသွားတဲ့ခါကျတော့ကိုတဲ့သင်မင်းဒီရုပ်တို့ကိုစောင့်များတော့လည်းပို့မဲ့လူမရှိလို့သင်မင်းကိုငတ်တည်သေးသွားတယ်သေပါဗျာရုပ်တို့မစားရတယ်သေပါဗျာ30ဘုံသားတွေမစားရတော့ငတ်တည်သေးမသွားဘူးလားသေပါဗျာငတ်တည်သေးသွားတော့ဒီကနေ့မဲ့မျက်လုံးနဲ့တက်ကြည့်လိုက်ဆိုတော့အော်ဟိုနေရာမှာသင်မင်းမရှိဘူးသင်မင်းလွတ်တဲ့နေရာဆိုတာဒါပဲသေပါဗျာတဏှာဥပါဒံသေးတော့သူ့မြင်ရတယ်သေပါဗျာသဘောပါလားဒါဖြင့်ဒကာဓမ္မတို့ကိုနာဇာယမုံငွေနဲ့ဒကာဓမ္မတို့အားတဲ့မတားနိုင်မရှိနိုင်တာဆိုတာဘာနဲ့တန်လာဟိုအထာဒီအထာတွေတန်လာနဲ့သေသွားကြသေပါဗျာမသေးရဘူးလားသေပါဗျာဘာကြောင့်လို့ကိုနာဇာယမုံငွေမဖြစ်လို့သေပါဗျာဩရာမတားနိုင်ကြနာရာရောသေတာရောအဲဒီတဲ့ခါကျတော့ရုပ်စီမပါဘူးတောင်လောက်လိုက်တယ်ရမုံဝင်မဖြစ်ပါဘူးဖြစ်သေးရဲ့လားတကယ်ကျအာဇီဆံယုံကြည်တဲ့ဒီစေသေးတော့ရုပ်ကြလေးနဲ့ငွေတစ်ပေါင်းနဲ့ချပါဗျာတစ်ပေါင်းကုန်တော့ချပါအာဇီသေးတော့မဖူးပြောကြည့်ရဲ့မပြောဘူးလားပြောတာဒါပြန်သေးသေးကနေရလားရုပ်တကယ်နားနေလေဒီကထုတ်ပေးပါဗျာဆိုတော့နားနေတဲ့ခါကျတော့ရုပ်ကမလဲသေးလို့ဆိုပြီးနေနေလိုက်မှရင်းပြီဗလားနာရတကယ်မကြနိုင်တာလည်းမသေးကြဘူးလားအဲဒါကြောင့်ဩနာဇာယံဘုံဝေဒီဒကာဓမ္မတွေလက်လွဲပြီးတကလားသေမဲဓမ္မဖြစ်တဲ့ဩအောင်တောင်သေတဲ့ရှိကိုပို့တတ်တဲ့သေမဲဓမ္မကိုသာချိန်မုန်းတဲ့အလုပ်ဒီသာရင်ဩနာဇာယံဘုံဝေစစ်ဖြစ်ပါလေသဘောကျဓမ္မရာတွေကကြောညာနဲ့လွန်နေတာလို့မှတ်လိုက်ကြပါရှင်ကြီးသူတို့ကုန်ကူးတာသဘောကျခင်ဗျားတို့အားလုံးကငွေသူတို့ကလက်သေးတို့ရှိစားတာပဲနော်သဘောပါဒါဖြင့်ဒကာရမတို့ခမရတို့မအိုအောင်မနာအောင်မသေးအောင်ရံမုံငွေလုတ်တတ်ပလားလုတ်တတ်ပါဗျာမိမိခန္ဓာဖြစ်ပြည့်ရှုတော့ဖြစ်ပြည့်ကဖြစ်ပြည့်ရှုတာကဟုတ်ပါဗျာဟောသေမင်းတမန်တွေကသေရင်သွားဘူးလားဟောသေမင်းတမန်သေးတော့ဩဇာနာပြသေးကြစီရောက်အောင်ပို့နိုင်သေးရဲ့လားမသိနိုင်တော့ဒီမှာတဏှာနိယောရောကမ္မဥပါဒနာနိယောရောကမ္မနိယောရောဆိုတော့နိဗ္ဗာန်ဖြစ်သွားမှန်ပါဗျာမပြေဘူးလားဗျာဒါကြောင့်အာရဝတ္ထမိတ်ကမ္မတာယုံနန္ဒဗုဒ္ဓသာသနီမြတ်စွာဘုရားဆုံးမတာကွာအထုတ်ကြပါမပြင်းရကြပါနဲ့လို့သိတိဘုရားဤတိသားကဟောတယ်မှန်ပါဗျာဒုနာဒမိတ်ဆုံးတော်သေနာသေမင်းဓမ္မဖြစ်တဲ့တဏှာဥပါဒံကံတဲ့ကိုခြေမှုမြကြမှာနလာကာရဝကုံစရာကျူပင်ဆောက်ကြတဲ့အင်ကိုရှင်မြောင်ကြီးခြေတယ်လို့ကွာမဲ့နဲ့တဏှာဥပါဒံကံတွေခြေလိုက်ဆောင်ပါမှန်ပါဗျာတဲ့လည်းကောင်းပါလားကောင်းပါပါဗျာယောဤမသမိုင်းဓမ္မဝိနည်းအပ္ပမတဝိသရီအခုဆုံးမတဲ့အတိုင်းသာမင်းတို့လိုက်နာပြီးကိုတဲ့ဖြစ်ပြရှုပြီးမဲ့ပေါင်လို့မဲ့ပေါင်လို့လို့ရှင်တဏှာဥပါဒံကံတွေချိန်မှုရမယ်ဆိုလို့ရှိရင်ဖြင့်ယောဂိမသမိန်ဓမ္မဝိနည်းအပ္ပမတဝိပဟာယဇာတိသံသာရံဟိုဘက်ကဇာတိသရမရဏဆိုတဲ့သံသရာကြီးကိုပယ်ပြီးတဲ့ခါလားဒုက္ခကအန္တံခရိတိဟောဒီသင်မဲဆုံးတဲ့ဒုက္ခကိုသိချင်ရတယ်မှန်ပါဗျာသင်မဲမရှိတဲ့သ
သင်မဲ့ဟာဒုက္ခအဲ့ဒီဒုက္ခအဆုံးကိုမင်းတို့မြင်ရတယ်မှန်ပါဗျာဒါဖြင့်တရားဓမ္မကမြင်ပုံလေးပြကြတယ်လို့မှန်ပါဗျာမြင်ပုံလေးပြကြပါဆိုတော့ဟောဒီခန္ဓာ၅ပါးကြီးကိုတရားဓမ္မတွေကဖြစ်တယ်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 လို့ဘောရလိုက်ရှုစမ်းတရားကျွေးမှန်ပါဗျာဘောရလိုက်ရှုနော်မှန်ပါဗျာဝေဒနာဝေဒနာပေါ်ရင်ဝေဒနာပေါ်ရလိုက်ရှုမှန်ပါဗျာစိတ်ကြိုက်တဲ့ဘုရားစိတ်ပေါ်ရလိုက်ရှုမှန်ပါဗျာကိုယ်စိတ်ကိုရှုပေါ်ဗျာမှန်ပါဗျာကိုယ်ဝေဒနာကိုရှုပေါ်ဗျာတခြားကမ္မဋ္ဌာန်းရှာနေပါနဲ့ကိုယ်ဝေဒနာကိုရှုတော့ကမ္မဋ္ဌာန်းရှာရသေးလားကိုယ်စိတ်ကိုရှုတော့တရားရှာရသေးလားအဲ့ဒါရှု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 နေတော့ဖြစ်ပြဲရှုတာကမဲဟုတ်လားအရှုခံရတာကဖြစ်ပြဲရှုညာကမဲအရှုခံရတာကရှုညာကအဲ့မဲ့ဖြစ်တော့ဟိုတဲ့ဥပဒနာမဲ့ဖြစ်သွားဘူးဝိပဒနာမဲ့ဖြစ်ပြီးကလာသွားတော့ကံဥပဒနာမဲ့နေတော့ဖြင့်ကွာသင်မင်းသင်မင်းရန်သူရဲ့တဏှာဥပါဒံကံတွေကိုတော့ဖြင့်ယာယီတော့ချိန်မုန်းနိုင်သေးကွာအပြီးတော့မချိန်မုန်းနိုင်သေးဘူးဆိုတော့ကောင်းမမနိုင်သေးဘူးပြောတယ်မှန်ပါဗျာတပည့်ကြလားကံကြဖြင့်ဒီပြည့်ပြည့်ကြီးကိုတရားအစ်တို့တရားကျွဲတို့ကမုန်းရှူမှန်ပါဗျာမုန်းရှူလိုက်တော့သင်မင်းတမန်တွေကိုတော်တော်နိုင်ပြီမှန်ပါဗျာတော်တော်နိုင်ပြီနော်မှန်ပါနောက်ဒီဖြစ်ပြတဲ့ဒုက္ခသစ္စာတွေပါလားဒုက္ခသစ္စာမှာတော့တရားမဟုတ်ပါလားသင်မင်းတွေပါလားသင်အောင်ကနေတော့သူတို့ရှိလို့သင်အောင်ကနေတာမှန်ပါဗျာဒီခန္ဓာ၅ပါးရှိရင်သင်မင်းသင်မင်းတွေဟာဒီခန္ဓာ၅ပါးသင်မင်းပဲကိုသူပဲဇာတိသူပဲကရာသူပဲမရဏဆိုတော့သင်မင်းနေမဟုတ်လားဒါပြန်သင်မင်းတွေသင်မင်းဒုက္ခနဲ့ပြန်မနေရှင်တော့ပါဘူးဆိုတော့ဟောဒီသင်မင်းဒုက္ခတွေပျောက်မှန်ပါဗျာဒါဖြင့်ဟောဒီဒုက္ခအဆုံးကိုမတွေ့ရဘူးမှန်ပါဗျာဒုက္ခအဆုံးကနိဗ္ဗာန်တွေ့ရတာကမညာမှန်ပါဗျာဒုက္ခအဆုံးကနိဗ္ဗာန်တွေ့ရတာကမညာဒါကြောင့်ဖြစ်ပြမြောင်ရှုဖြစ်ပြမုံအောင်ရှုဖြစ်ပြဆုံးအောင်ရှုဆိုတဲ့ဥစ္စာသင်မင်းဆုံးအောင်ရှုပြောတယ်မှန်ပါဗျာဖြစ်ပြဆုံးအောင်ရှုဆိုတာဘာပါလဲသင်မင်းဆုံးအောင်သင်မင်းဆုံးအောင်ရှုပါလို့ပြောတာရေးမိပလားသင်မင်းဆုံးအောင်ရှုတော့သင်မင်းနဲ့မြင်ရသေးရဲ့မမြင်ပါဘူးခင်ဗျာဘယ်နဲ့ကြောင့်မမြင်ရပါလိမ့်မလို့အကဲခတ်ကြည့်တယ်မှာသင်မင်းတမန်တွေသေသွားလို့ပို့မယ်လို့မရှိတာနဲ့တကောင်းကြီးသင်မင်းနဲ့မရှိတဲ့နေရာမြင်ရအဲတက္ကသိုလ်နေရာလုံးခင်ဗျားတို့သင်မင်းမရှိတဲ့နေရာဘယ်တော့မှမမြင်ဘူးယနေ့အာထုပ်ပါခေါင်းရဲ့အတွက်မြင်ရပါလိမ့်မယ်ယနေ့အားထုတ်ပါအမြဲတည်းရပါဘုရားအမတန်ညာဖြင့်ခေါင်းနဲ့ခေါင်းလားကြိုးစားရလိမ့်မယ်မှန်ပါပါဘုရားအဲ့တော့ကိုဘုန်းကြီးပြောတဲ့အတိုင်းစိတ်တွေပေါ်သေးကိုဖြစ်ပြရှိပါမှန်ပါဘုရားဒီစိတ်ပေါ်ဖြစ်ပြရှိပါပုရိသန်သာဏံပုရိသန်စိတ်ပဲပေါ်လိမ့်မယ်ဆိုတာဥပါဝဉ္ဇဉ်မို့လို့သေးလားမှန်ပါဘုရားအဲ့ဒီပေါ်လာတဲ့စိတ်တွေကိုဖြစ်ပြရှိတာကမဲသေးတာကသေမင်းဓမ္မမှန်ပါဘုရားဒုက္ခတွေဆုံးသွားတာကဒီကသေမင်းနေမရှိတာမှန်ပါဘုရားဒုက္ခဆုံးတာကအမေရှင်ပါဘုရား။သိမင်းမရှိတာဆိုတာသဘောပါလား။မှန်ပါဗျာ။ဒါနဲ့ဒီဥစ္စာဘယ်မှာဟောတဲ့တရားလဲလို့တရားကျောကမေးဖို့လို့နော်။မှန်ပါဗျာ။သိခင်များဆိုပြရဲထက်တုန်းကအဘိဓုတို့တန်ဘောတို့ဆိုတဲ့ယန္တာနှစ်ပါးနဲ့ဘုရားဖြစ်ပေကာလနေတော့ဘိဘုံဆိုတဲ့ယန္တာကိုဘုရားကကွာဆုံးအောင်စောပါသေးတယ်ဘယ်ရင်မြမပြေသွားကြအောင်လို့ကွာဆိုပြီးကိုယ်ရက်လည်းဆန်းလောင်နဲ့ရောက်သွားကြနှစ်ပါး။မှန်ပါဗျာ။အဲ့ဒီကဘိဗုံတရားဟောရေးဆိုတော့ခொနည်းကသင်မင်းတမန်ချိန်မဲ့တရားဟောခိုင်းတာမှန်ပါဗျာသင်မင်းတမန်ချိန်မုန်းတဲ့တရားဟောခိုင်းလိုက်မှန်ပါဗျာဟောလိုက်တဲ့အခါကျတော့မြမာတွေကကြဲ့ကြတယ်အိုဖရာပါရစနဲ့ဖရာပြည်သားကလောဘချော်ပြီးသူကရှေ့သွားများလုံနေလိုက်သေးတယ်မှန်ပါဗျာဒီကဘုရားသခင်ကိုယ်တော်များကြီးကဟေးဘိဗုံမင်းရင်မြမာတွေကကြဲ့နေပြီကွာဖရာပါရစနဲ့ဖရာရှေ့သွားလုံနေတယ်ရက်စရာကြီးပြုစရာကြီးနဲ့တို့ဟောကွာတို့ဟောကွာဆိုတော့သူကခန္ဓာကိုယ်တဝက်ပြပြီးဟောကလုံးကန္တံအဲငကသန္တံပြဟောအမောင်တွေကနေလူမမြင်ရပဲနဲ့ဟောလိုက်အလင်းတွေကနေပြီးကာလာပုဂ္ဂိုလ်မြင်ရပြီးဟောလိုက်ဒီလိုကြီးဟောလိုက်တော့တို့ဟောကွာဆိုတော့လူပြေကတောင်ကြားတယ်မှန်ပါဗျာလူပြေကတောင်ကြားတယ်သေမင်းနမန်ခြေကြသေမင်းနမန်ခြေကြဆိုတဲ့အံတွေလူပြေကတောင်ကြားရမှန်ပါဗျာအဲ့ဒီရင်မြမာရီအကုန်ကျွတ်တန်းဝင်ပြီးကာလာမှာဖယားနဲ့ဘိဗုံနဲ့ဆင်းလာတော့ခဏလေးဟောရတာပဲဒီဆုံးကမင်းနေတာပေါ့မှန်ပါဗျာဆုံးကမောင်ငင်သွားတယ်တခါကျိုးဆုံးကမင်းပြန်လာခဲ့မှန်ပါဗျာဒီကြောတော့ဘုရားကမင်းတို့ကြားကြရလားဟေ့တို့မြမပြေကနေဟောတဲ့တရားကြားကြရလားကြားပြောစမ်းမကွာဆိုတော့အာရဝဒနိကမနာနဲ့ဒီရတယ်ရတယ်မှန်ပါဗျာဘလောက်ဒီအောင်ဖို့တန်တဲ့တရားလဲဆိုတာပေါ်ကြပေါ်ပါဗျာအင်းဒါဖြင့်ဒီတရားနေကုန်းချုပ်ရတော့မယ်ဒကာရမတို့နိုင်ရညင်းနေလို့မှန်ပါဗျာသေမင်းနဲ့သေမင်းဓမ္မဘယ်ဟာကြောက်ရမှာလဲသေမင်းဓမ္မပါဗျာ
ဒါပြန်ဒကာဓမ္မတွေယနေ့ကစားပြီးတရားမှကြောက်တယ်လို့မဆိုကြပါနဲ့မှန်ပါဘူးပင်မဲမှဖြစ်တဲ့သနာဥက္ကရံကံကြောက်လိုက်ကြည့်ရဲ့မှန်ပါဘူးအဲဒီကြောင့်မှမှန်တော့တယ်မှန်ပါဘူးတရားမှဘာမှကြောက်เสียမရှိဘူးမှန်ပါဘူးပင်မှာပို့ပင်မဲစီပို့မဲ့သနာဥက္ကရံကံကိုသာရင်ကြောက်ပါဘူး။ဒါပြန်ယနေ့ကစားပြီးတရားမှမကြောက်ဘူး။သေမင်းတမန်ကြောက်တယ်ဗျာ။မှန်ပါဗျာ။တရားမှမကြောက်ဘူး။အဲ့ဒါပြန်သေမင်းတမန်ရှင်မုံမပဲဆိုတာခန္ဓာဖြစ်ဖြစ်ရှုလိုက်တော့တဏှာဥပါဒံကံကသေပွဲဝင်သွားတယ်။မှန်ပါဗျာ။သဘောကျလား။ဒါပြန်ဒီသေဒီတရားမှအင်းတို့ကြောက်ဖို့ပြင်ဦးမှာပဲဆိုတဲ့အိဗယ်ကိုရှင်းမလား။ရှင်းပါဗျာ။အဲ့တော့ဒုတိယကခွေးဆိုးတဲ့အချိန်မှာခဲရည်လွယ်နေဆက်သွားတဲ့ဥပါဝင်ကြီးမှန်ပါပါခွေးရတဲ့ခဲရည်တည်းရဲ့ခဲရည်နဲ့လာတဲ့လူတစ်ခါလဲထိုးလိုက်လာတာပဲမှန်ပါလိုက်လာခဲရည်နဲ့ပြစ်လိုက်တဲ့အခါကျတော့ခွေးကခဲရည်ကြိုက်တယ်ခဲပြစ်တဲ့လူစီကိုမကြိုက်ဘူးမှန်ပါဒီခွေးခွေးမိုက်ဆိုမလားခွေးလိမ်မိုက်ဆိုမလားခွေးမိုက်ပါခဲပြစ်တဲ့စီကြိုက်လိုက်မယ်ဆိုလို့ရှိရင်နောက်ခဲလာကြရရှိသေးတယ်အခုတော့သူကခဲကြိုက်နေတဲ့တည်းကခဲခဲနဲ့ဖြတ်ပြစ်သူသာဒုက္ခရောက်နေတယ်အဲ့အကျိုးကအကျိုးကိုသာကြိုက်တဲ့ခွေးအကြောင်းကြိုက်ရရင်ပြီးသွားမှာမဟုတ်လားနောက်ခဲလာကြရရှိသေးလားအဲ့တော့ခဲပြစ်ပြစ်လူကိုကြောက်ရမှာခဲကြောက်နေတဲ့အတွက်အဲဒီခွေးကခွေးမိုက်ဖြစ်ရတယ်လို့ခင်ဗျားတို့လည်းသေမင်းပါကြောက်နေတယ်သေမင်းကမှမကြောက်တဲ့ခွေးကြောက်ကြောက်နေလို့ဘွားကြနေတာသိပြီလားဒါဖြင့်ဒီကြီးကဘယ်လိုပညာအောင်မတော်မယ်ဆိုတာကသဘောကျအဲဒါကလည်းပြောလူကြောက်ကြောက်တော့လူကြောက်ဆိုတာပင်မဲနဲ့ပင်မဲတမဘယ်ကြောက်အဲ့ဒီကျမှလူကြောက်ကလေးဖြစ်လာအမလေးငါတော့တစ်သက်လုံးကဖြင့်ဒကာအောင်ကြီးအပြစ်လည်းမတင်ကြနဲ့နော်ကြောက်တဲ့စီကံကိုမမှန်သေးဘူးမှန်ပါဘူးကြောက်တော့သေရမှာကြောက်ဆုံးပဲဗျာတဏှာဥပါဒကံကြောက်တယ်လို့လူများပြောဘူးကြောက်ပါအဲ့ဒီတော့ငါတို့ကခွေးကြောက်ကြောက်နေတယ်ဆိုတာသိကြတယ်ခွေးမှလည်းခွေးလိမ်မှလည်းခွေးမိုက်လားအမလေးဒကာကြီးမနာနဲ့နော်မနာနဲ့တသံပြာလုံးကဒီကဲထိုးတယ်ဒီကကြောက်တဲ့နီလာမှန်သွားမယ်ဆိုလို့ချင်းသေမဲနမှန်တတ်တဲ့နီးခန္ဓာကိုယ်ဖြစ်ဖြစ်ရှိတော့မဲမပေါ်ဘူးလားမဲပေါ်တော့ကဏ္ဍဥပါဒံကံဆိုတော့ပရိစ္ဆေသမုပ္ပါသေမဲတမန်ကမပြတ်လားအဲ့ဒီပြတ်တဲ့ခါကျတော့ဇာတိကရမရဏသေမင်းဒီစားဝါးပြီးသေရကြလားအနာပြတ်တနာနဲ့ပျောက်သွားတယ်ဒါဖြင့်ကိုယ့်အတွက်သေမင်းတော့ကိုယ်စိတ်ချရပြီ။သူများအတွက်သေမင်းကတော့သူများကသေမင်းတမန်ပတ်ရင်သူများအတွက်သေမင်းသေမှာပဲ။ရှင်းကြလား။ရှင်းပါပြီ။ကဲရေးမိကြ။ဒါဖြင့်သေမင်းတမန်နဲ့သေမင်းဘယ်ဟာကြောက်ရမှာလဲ။သေမင်းတမန်ကြောက်လို့ရှင်ဘုရားဆုံးမအတိုင်းဖြစ်ပြရှူ။ဖြစ်ပြမောအောင်ရှူ။ဖြစ်ပြဆုံးအောင်ရှူ။ရှူလို့ရှင်သေမင်းနဲ့သေမင်းနဲ့မြင်ရသေးရဲ့။မမြင်ရတော့သေမင်းမရှိတဲ့နိုင်ငံရှိသေးတယ်ဆိုတာမသိရဘူး။အဲ့တော့သေမင်းတမန်ကိုခြေမုံးခြင်းကြောင့်ခရီးပေါက်တယ်လို့မှတ်လိုက်ပါ။ဒါရင်နေဒီရင်တော့ကြပါ။